ချိုးညရာချစ်သမီးလေးရဲ့စကားလေးများကြားစဉ်ခါပါကြည့်တဲ့ဘယ်သူပဲအရာမနိုင်မရရင်တဲကစေနာတပါအိုးနဲ့ဆိုင်ဆုံးချစ်မြတ်တာတရားသမီးလေးသာခံစင်ပင်နိုင်ခဲ့လားရင်မောစိတ်